ရှင်ကျွန်တော်ရေလေးသည်ယခုထိုင်နိုင်ငံသွေးနာဘူမိလေးသိတော်ဆန္ဒခဲ့ပြီးဖြစ်ပါတယ်။ဒေသစံတော်ချိန်မှာနက်9နာရီနဲ့25မိနစ်ခန့်မှာဖြစ်ပြီးပြည်သက်ရှိအပူချိန်မှာ29ဒီဂရီစင်နီဂရိတ်ခန့်ရှိပါတယ်ရှင်။ဆန္ဒကပတ်ထပ်ပြမိပိတ်သည့်အထိမိမိနေရာတွင်ထိုင်နေပေးပါရဲ့မိတ္တရဲ့ခံအပ်ပါတယ်။မိမိထိုင်ကုန်ထရှိပြည်သူများထားသွေးရာအကန့်များဖွင့်တဲ့အခါပြည်သူများပြောချလာနိုင်တဲ့အတွက်သတိပေးကြစီလိုပါတယ်ရှင်။ဒီမှာမှာဆင်းမိမိတို့လည်းဆက်ပစ္စည်းများနိုင်ငံကူးလက်မှတ်များကိုကိုယ်နဲ့တပါးရဲ့ယူဆောင်ပေးသွားပါရင်သတိပေးရပါတယ်။လင်းခီးစင်တစ်ချောင်းလုံးဆက်ချင်းပြင်းတို့နဲ့ပြည်ဆောင်နေမယ်လို့ပြောလဲပါတယ်။မကြောင်ခင်မှာလည်းထပ်မဲ့တွေ့ဆုံဖို့ကိုပြောလဲပါတယ်ရှင်။ပြည်ပစာနမလေးချောင်းနဲ့ကာရူတာအင်ဒိုနီးရှားနေချောင်းတို့၏အကျိုးတူပူကပြန်လည်သည့်ခီးစင်နဲ့ခီးပါခြင်းအတွက်လင်းဖူးကြီးတတူဟန်ထပ်မဲ့လေရင်မိုးနိုင်ထောက်အောင်နေတကွာနေမောင်မင်းများ၏ကိုစားကျေးဇူးတူပဲတင်ရှိပါတယ်ရှင်။Thank you. And have a pleasant day.